င်္ဂလာပါအခုကျွန်တော်ပြောပြချင်တာတော့ချင်းတဘုတ်လုပ်ဖို့ဘာလိုအပ်လဲပေါ့နော်ချင်းတဘုတ်လုပ်ဖို့ဘာလိုအပ်လဲဆိုရင်ကျွန်တော်တို့မှာတချင်းရှိရမယ်ပေါ့နော်ကိုယ်တိုင်ရေးတယ်ဆိုရင်တော့ကိုယ်တိုင်ရေးပေါ့နော်ဒါမှမဟုတ်ဘူးဆိုရင်လည်းတီးစီရမှာအပ်မယ်ဆိုရင်လည်းအပ်ပေါ့နော်တချင်းအဲဒါဆိုတဘုတ်တချင်းတဘုတ်လုပ်မယ်ဆိုတချင်းကတော့ရှိရပါမယ်ပထမချက်ပေါ့နော်တချင်းရှိပြီဆိုရင်ဘာလို့ရလဲဆိုတော့ကျွန်တော်တို့ကတချင်းကိုတီးပေးမဲ့သူကိုရှာရတော့ဗောနော်တချင်းကိုတီးပေးမဲ့သူအပ်မှာလဲဗောနော်ဘယ်လိုတီးမှာလဲဗောနော် program နဲ့တီးမှာလားတော့မဟုတ်ဘူးဆိုရင်ဒီဘန်နဲ့ပဲတီးမှာလားဗောနော်စားပေါ့ဈေးနှုန်းလေးရှိရဗောနော်တီးအပ်ရတယ်ဂီတမူဗောနော်တီးအပ်ပြီးလို့ရှိရင်အတီးရပြီဆိုမှဘာလို့ရလဲဆိုတော့စတူဒီယိုတွားပြီးတော့ဂျူတီတွေယူလိုက်ပြီးတော့ကျွန်တော်တို့ကဟောပေါ့recording လုပ်ရတယ်ပေါ့နော် recording လုပ်ရတယ်အတန်ထပ်တယ်လို့ခေါ်တာပေါ့နော်အတန်ထပ်တယ် recording ရပြီဆိုတော့အတန်ထပ်တယ်တက်ပြီးလို့ရှိရင်ထပ်ပြီးရင်ကြတော့သူကဘာလို့ရလဲဆိုတော့မစ်ဇင်ထပ်ဆွဲရမယ်ပေါ့နော်မစ်ဇင်ထပ်ဆွဲဖို့မစ်ဇင်ကဘယ်သူ့ကိုအပ်မှာလဲပေါ့နော်မစ်ဇင်ဆရာကိုထပ်ပြီးတော့အပ်ရတယ်ပေါ့နော်မစ်ဇင်အချောအားလုံးရပြီဆိုရင်တော့ဒါတချင်းတစ်ပုတ်ဒါဖြစ်သွားပြီပေါ့နော်တချင်းတစ်ပုတ်ဖြစ်သွားပြီချင်းတစ်ပုတ်ဖြစ်သွားပြီးရဲ့နောက်ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ဟိုပါပေါ့ဖြန့်ချီရေးပေါ့နော် distribute ပေါ့နော် distribute လုပ်ဖို့အတွက်ဘယ်လို platform တွေမှာတင်မလဲပေါ့နော်ကိုယ့် YouTube Facebook TikTok နဲ့တင်မှာလားဒါမှမဟုတ်international platform တွေမှာအကုန်လုံးတင်မှာလားပေါ့နော်အားလုံးချိတ်ဆက်ပြီးတော့လုပ်ကြရတာပေါ့နော်အဲ့ဒါဆိုရင်ပြီးရင်MTV ပေါ့နော်တချင်းပေါ့ဆိုရင်ဒါ MTV လိုတာပေါ့ MTV ရိုက်ရမယ် data တွေကိုပတ်စံနဲ့ငားရမယ်ပေါ့နော်မင်းသမီးတွေပါရင်လည်းအဲ့လိုငားလည်းငါတော့ဟိုကိုကိုရိုက်ပြီဆိုရင်ရိုက်ကိုအဆင်ပြေသလိုပေါ့နော်အဲ့ဒါတော့အဲ့လိုရိုက်ရပါတယ်လို့နော်အဲ့ဒါလေးပြောပြချင်လို့ပါအခုမှဒါစလုံးမဲ့လူတွေတက်ပေါ့နော်မတိနားမလဲဒီတဲ့လူတက်ဖြစ်ပါတယ်နားလည်ပြီးတဲ့လူရဒါတိပြီးသားပါနော်ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ